လောကကြီးမှာအင်အားကြီးတဲ့လင်းမြန်းတဲ့ဆိုတိုင်းအန္တရာယ်မရှိပါဘူး။ဒါဟာဘေးကင်းစိတ်ချရတဲ့ဂရုစိုက်မှုလေဖြစ်နိုင်တာပဲလေ။ Biojustice ဆိုရင်ပေါ့။ခေါင်းကိုက်ခြင်းနဲ့ကြားနာခြင်းများကိုအလင်းမြန်းဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတဲ့ Biojustice နံပါတ်1ရုံတိုင်းဒေသကြီးတွင်ရွေးကောက်ပွဲကာလမဲယုံစောင့်ချက်ကြီးရှိဖို့အတွက်အထူးရက်တတ9800ကျော်ကိုတင်နန်းပေးနေပြီ။အဲ့ဒီရက်တတာတွေကိုကိုဗစ်ရှိမရှိစစ်ဆေးရမှာဒီနေ့ထိတော့390ကျော်မှာပိုးတွေ့ရှိထားတယ်လို့ရုံတိုင်းဒေသကြီးရက်တပွဲဒုတိယတပ်ဖွဲ့မှရှင်းမှုကြီးစော်မင်းဦးကပြောပါတယ်။ထပ်မံစစ်ဆေးဖို့ကတော့မြို့နယ်၅ခုကျန်သေးရလို့လည်းဆိုပါတယ်။တင်ကန်းကျော်မြို့နယ်အတွက်ရွေးကောက်ပွဲလေးလာစောင့်ကြည့်ရေးအထူးတင်နန်းကတတ139ဦးကိုစစ်ဆေးရမှာတော့30ဦးမှာကိုဗစ်ပိုးတွေ့ရှိခဲ့တယ်လို့တင်ကန်းကျော်မြို့နယ်အုပ်ချုပ်ရေးမှူးဦးအောင်ထိုက်ကပြောပါတယ်။မင်္ဂလာရောင်မြို့နယ်ကအထူးရဲတပ်သား136ဦးကိုစစ်ဆေးရမှာလဲ56ဦးမှာပိုးတွေ့ခဲ့တယ်လို့မင်္ဂလာရောင်မြို့နယ်အုပ်ချုပ်ရေးမှူးဦးဇော်လင်းကပြောပါတယ်။မြန်မာနိုင်ငံမှာကိုဗစ်ရောဂါကူးစက်ခံရသူဟာဒီနေ့ထိ3000ကျော်ရှိနေပြီးရန်ကုန်တိုင်းကတော့ပိုးတွေ့လူနာအများဆုံးရှိနေရလဲဖြစ်ပါတယ်။